ဘောစိတ်ကုန်းနေမုံတုံးပန်မဲခင်ပြူရဲ့ဘေးရွာမှာနေတာကိုသိချင်းလာပါတယ်မိုင်းညူညူဆိုင်လို့ရဲ့ယူပြိုင်မောင်ချေတော်တယ်လေးတွေကဆွေအေးရွာပဲခွေသဘောကောင်းတဲ့ကလေးမရဲ့ရွာကိုအလေလာမယ်မင်းတို့အိမ်ရောက်တော့ွယ်မောင်ကိုပါတီးမယ်အော်ဘစ်ကီကက်လေးဒါမျိုးတွေကိုကိုငိုကကြောမပြခြင်းနေမိုးညတော့မဖောင်းမကင်းစားပြခြင်းနေသဘောကောင်းတဲ့ကလေးမရဲ့ခင်တို့အိမ်မှာမိန်မိန်စားခြင်းနဲ့